အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ကိုသက်နိုင်ဖြစ်ပါတယ်ကျွန်တော်ကတော့ဒီ United Face Problem Center ဟာပါတာပါကျွန်တော်တို့ဒီတစ်ခေါက်မှာဒီ Fast Connector ကိုဘယ်လို installation ပြုလုပ်မလဲပြီးတော့မှ Fast Connector ဒီ install လုပ်တဲ့နေရာမှာFast Connector ညှက်တာပေါ့နော် Fast Connector ရိုက်တဲ့နေရာမှာအခုများသောအားဖြင့်တွေ့နေရတာကတော့ကျွန်တော်တို့ Fast Connector အထုပ်တိုင်းမှာပါတဲ့ဒီ guide တန်လေးတွေကိုအသုံးမပြုကြဘူးဒီတိုင်းလက်မှန်းနဲ့ပဲလုပ်နေကြတယ်ပေါ့အဲ့ဒါတွေကိုကျွန်တော်ကအခုချိန်မှာပြောပြချင်တာက Fast Connector ဒီ installation ပြုလုပ်တဲ့အခါမှာ guide တန်လေးတွေသုံးဖို့ပြီးတော့မှclipper ပေါ်မှာဒီ guide တန်ကိုဘယ်လိုထားရမလဲချစ်တန်ပေါ့နော်ဒါတော့အခေါ်အမျိုးရှိပါတယ်ပြီးတော့မှလည်းပဲ clipper လည်းပဲမျိုးစားအများကြီးရှိပါတယ်အဲ clipper တွေပေါ်မှာဒီ guide တန်ကိုဘယ်လို installation guide တန်ကိုဘယ်လိုထားမလဲပေါ့ပြီးတော့မှ Fast Connector ကိုဘယ်လိုညှက်မလဲပေါ့ဘာကြောင့်လဲဆိုတော့အခုနောက်ပိုင်းကျွန်တော်တို့တွေက customer တွေအများများလာတဲ့အခါ Fast Connector အကြောင်းမလို့တက်တဲ့ error တွေလည်းအများကြီး branch တွေမှာတွေ့နေရပါတယ်ဒါကြောင့်မလို့ကျွန်တော်တို့ Fast Connector ကိုစီးစနစ်ကြကြနီးမှန်လမ်းမှန်နဲ့ညှက်ဖို့အတွက်ကျွန်တော်က Fast Connector installation ပြုလုပ်ဖို့ကိုကျွန်တော်မျှဝေပေးသားမှာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ဘယ်လိုလုပ်မလဲဆိုတာကြည့်လိုက်ကြရအောင်ပါ Fast Connector ညှက်တဲ့နေရာမှာ clipper တွေအမျိုးမျိုးရှိပါတယ်เนาะဒါကတော့ဒါဒီ clipper ဆိုရင်လည်းဒါတစ်မျိုးပေါ့เนาะဒါဒီ clipper မှာ Fast Connector ဂျစ်တန်ဘယ်လိုထည့်မလဲဒါဆိုရင်လည်းပဲ clipper အမျိုးမျိုးရှိပါတယ်ဘာကြောင့်မလို့ကျွန်တော်ဒီ clipper တွေကိုပြရမယ်လဲဆိုတော့ဟာဒီဂျစ်တန်ကဒီ clipper နဲ့ထည့်လို့မရဘူးဆိုတော့ဟာမျိုးတွေဖြစ်လာမှာဆိုလို့ပါဒီ clipper ဒီလည်းတစ်မျိုးပါဒီ clipper ဒီလည်းတစ်မျိုးဒါတော့လုံးဝနာမည်ကြီး brand ဖြစ်တဲ့ပေါ့နော် Fujikura ပေါ့ CD 50 clipper ပေါ့နော်ပြီးတော့ဒီဂျစ်တန်ကကျွန်တော်ကလက်ရှိရတော့ဒီတစ်ချောင်းနဲ့ရှိလို့မလို့ပြလိုက်တာပါဒီ guide တန်ကိုလည်း guide တန်ကလည်းအများရှိပါတယ် Fast Connector မတူညီတဲ့အခါ Fast Connector တွေတစ်ခုနဲ့တစ်ခုမတူတဲ့အခါဂျစ်တန်ကလည်းပဲကွဲသွားပါလိမ့်မယ်သူတို့ထုတ်တဲ့ design ပေါ့နော်ဒါတော့ကျွန်တော်ကတော့ဒီလက်ရှိမှာဒီ Fast Connector တွေကပါတဲ့ဒီ guide တန်လေးနဲ့ဒီဂျစ်တန်လေးနဲ့ပဲကျွန်တော်တွဲပြီးတော့မှပြသွားမှာဖြစ်ပါတယ်clipper တွေကလည်းအမျိုးမျိုးရှိပါတယ် Fujikura အများကြီး Sumitomo တို့ပေါ့နော်အများကြီးရှိတယ်ဒါမဲ့တော့ဒါကတော့ universal ပေါ့နော် guide တန်ကတော့ဘယ်မှာပဲထည့်လို့ရပါတယ်ဒါပေမဲ့တချို့ချွင်းချက်အနေနဲ့ထည့်လို့မရတဲ့ဟာတွေလည်းရှိပါတယ်ဒါပေမဲ့ကျွန်တော်တို့ဒီ site ထဲမှာသုံးနေကြတဲ့ဟာတွေအားလုံးမှတ်သမျှကတော့Sumitomo တို့ဘာလို့ပေါ့နော်အဲ့ဒါတွေကတော့အကုန်လုံးထည့်လို့ရပါတယ်ဒီ guide တန်နဲ့လက်ရှိမှာတော့ကျွန်တော်ဒီ Chuke Hana လာတဲ့ဒီ clipper လေးနဲ့ပဲချက်ပြသွားမှာဖြစ်ပါတယ် installation ဘယ်လိုလုပ်တယ်ဆိုတာကြည့်ရအောင်ပါ okay ဒါကတော့ကျွန်တော်တို့သုံးပြုနေကြ clipper ဖြစ်ပါတယ်เนาะဒီ clipper ကိုဒီ clipper ပေါ်မှာကျွန်တော်တို့ရဲ့ guide တန်လေးကိုဘယ်လိုတက်မလဲပေါ့เนาะဒါချွတ်လို့ရပါတယ်เนาะဒီမှာပါတဲ့ပါပြီးသားလေးကိုကျွန်တော်ချွတ်လိုက်ပါမယ်ဒီ L key လေးကလည်းပဲကျွန်တော်တို့ clipper ဘူးထဲမှာအစင်တစ်ပါပြီးသားဖြစ်ပါတယ်ဒီလို A key ကเนาะပြီးတော့မှကျွန်တော်တို့ဒီဂျစ်တန်လေးရပြီးဒီလိုတက်လိုက်မယ်ပေါ့เนาะဒီလိုပါပဲ clipper မျိုးစားကွဲတဲ့အခါเนาะမျိုးပါဒါဒီမှာဆိုရင်လည်းပဲဒါဒီ clipper တွေဒီဒါချွတ်လို့ရတဲ့ဟာကြီးပေါ့เนาะဒါလေးနဲ့ချွတ်လို့ရတယ်เนาะချွတ်လို့ရပါတယ် clipper မျိုးစားမတူအားလုံးမှာဒီ setting နဲ့ဒီ frame ကပါပြီးသားဖြစ်ပါတယ်ဒါလို့ကျွန်တော်တို့ကဒီ guide တန်လေးကိုသုံးမယ်ဒီထဲလေးကိုထည့်မယ်ပြီးတော့အတိုင်းအတာအတိအကျလေးနဲ့ကျွန်တော်တို့ထည့်ပြီးတော့မှဖြတ်မယ်เนาะအဲဆိုရင်အဆင်ပြေပါပါဒါကြောင့်မလို့ကျွန်တော်တို့ဒါအခုဒီ fiber ကိုဘယ်လိုညှပ်မလဲဒီဂျစ်တန်လေးကိုဘယ်လိုသုံးမလဲကြည့်လိုက်ကြရအောင် okay ကျွန်တော်တို့ဒါ fiber စတွေကတော့ဒါပုံမှန်တိုင်းပဲခွာလိုက်မယ်ပေါ့နော်ပြီးတော့မှ guide တန်လေးနဲ့သုံးလိုက်မယ်ကျွန်တော်တို့ဒီ guide တန်လေးမှာပေါ့နော်အတိုင်းအတာလေးတွေပါပါတယ်ဒီဟာလေးကိုဘယ်လိုတိုင်းမလဲပြီးတော့မှလည်း Fast Connector ရဲ့ဒီဘူးနောက်မှာတစ်ခါတည်းဒီဟွာလောက်တဲ့ဟာလေးပါပါတယ်เนาะပြီးတော့ဒီမှာလည်းကပါတယ်ကျွန်တော်တို့ fiber ကိုဘယ်လိုအတိုင်းနဲ့ straight လုပ်လိုက်မလဲပေါ့เนาะ straight လုပ်လိုက်မလဲဆိုတော့ကြည့်ပါကျွန်တော်တို့ဒီမှာသူ့ရဲ့အမှတ်သားလေးပါတယ်ကျွန်တော်တို့သူ့အမှတ်ဒီချောင်းလေးနဲ့ကွက်တီလေးညအောင်ကျွန်တော်တို့ထည့်လိုက်မယ်เนาะဒီဆုံးထည့်လိုက်ပါမယ် straight မလုပ်သေးပါဘူးเนาะဒီဟာလေးကိုထည့်လိုက်မယ်တချို့ guide တန်တွေဂျစ်တန်တွေမှာအခုကျွန်တော်တို့ဒီပုံစံမဟုတ်ဘဲနဲ့နှစ်ဖက်လှည့်ပြီးတော့မှဟိုဘက်ဒီဘက်လှည့်ပြီးတော့မှဖြတ်တဲ့ဟာတွေလည်းရှိပါတယ်เนาะကျွန်တော်တို့ဒီပုံမှာ
လေးနဲ့ပဲ straight လုပ်ပြပါမယ်โอเคကောင်းပါပြီပြီးတော့ကျွန်တော်တို့ဟို tissue လေးတွေပေါ့နော်တန်တန်ရှင်းရှင်းဖြစ်အောင် tissue လေးတွေသုံးပါဘာလို့လဲဆို site ထဲမှာတချို့တွေကရှိတယ်ဟိုလက်တွေနဲ့လှုပ်လိုက်တယ်ဒါပေမဲ့ကိုကပျောင်သွားတယ်လို့ထင်မိမဲ့လို့ဒါလက်ရဲ့အစီလက်မှာရှိတဲ့အညစ်အကြေးဖုံနေနဲ့ဒီ fiber ရဲ့ကိုယ်ပေါ်မှာကတ်နေနေပါတယ်ဒါကြောင့်မလို့ကျွန်တော်တို့ဒီ tissue လေးနဲ့နှစ်ခေါက်လောက်ပေါ့နော်တန်တန်ရှင်းရှင်းလေးဖြစ်အောင်လုပ်ပေးပါနော်ဟုတ်ပြီအဲ့ဆိုရင်ကျွန်တော်တို့ကဒီထဲလေးကိုထည့်လိုက်တော့မယ်နော်ထည့်မယ်တိုင်းတာနဲ့အတိအကျလေးပါပဲထည့်မယ်ကျွန်တော်တို့ဖြတ်လိုက်ပါမယ်ဖြတ်လိုက်ရင်ဒီလိုလေးထွက်လာပါလိမ့်မယ်ဟုတ်ပြီနော်ဒါလေးကိုဖယ်လိုက်မယ်အဲ့တော့ကျွန်တော်တို့ဒီကြက်တန်နဲ့ဒီရဲ့အတိုင်းတာလည်းပဲဒါသုံးလို့ရတယ်ပေါ့နော်ဒါနဲ့ပြန်တိုင်းကြည့်လိုက်ပါသူပေးထားတဲ့အတိုင်းတာနဲ့ဟာအားလုံးဒီအကွာအဝေးရောအတူတူပါပဲเนาะညီတူမျှတူရှိပါတယ်ဒါကြောင့်မလို့ကျွန်တော်တို့ဒါလေးကိုဒီထဲကိုထည့်မယ်เนาะဒီသူ့မှာလည်းသူ့ဟွာလေးတွေပါတယ်ဟိုချက်ကလေးတွေပါတယ်ကျွန်တော်ဒါလေးကိုဒီချက်ထည့်လိုက်မယ်เนาะဒါလေးကိုနည်းနည်းဒီလိုထည့်လိုက်မယ်နည်းနည်းလေးသူတွန်းပေးမယ်ထည့်မယ်ပြီးတော့ကျွန်တော်တို့လော့ချမယ်လော့ချပြီးတော့လုပ်မယ်ပိတ်လိုက်မယ်ပေါ့နော်ပိတ်လိုက်မယ်ပြီးတော့တက်လိုက်ပါဒါဆိုရင်ကျွန်တော်တို့ရဲ့ first connector တစ်ခုinstallation လုပ်တာရပါပြီပေါ့နော်ပြီးတော့ကျွန်တော်တစ်ခါဆက်တည်းပြောချင်ပါတယ်ကျွန်တော်တို့ one click cleaner ဆိုတာဒါကိုခေါ်တာပါကျွန်တော်တို့ branch နေမှာfirst connector ပြတ်တယ်ပေါ့နော်ပြန်ပြင်လို့ရတယ်သူကတခါတည်း first connector ထဲမှာဘယ်နှကြိမ်အသုံးပြုလို့ရတယ်ဆိုတာပါပြီးသားရှိတယ်ဒါတွေကိုကျွန်တော်တို့ချင်းစီချွတ်မယ်ဒီသင်ခန်းစာတွေကကျွန်တော်ဟိုအရင်ကလည်း sharing လုပ်ပါပြီเนาะဒီဟာတွေကိုချွတ်မယ်ဒါပြန်ပြင်တဲ့အခါကျတော့ဒါအနည်းနဲ့အများတော့ဒါအထဲမှာအစီတွေကုန်သွားတဲ့ညစ်ပတ်သွားမယ်အဲ့ဒီအချိန်ကျရင်ကျွန်တော်တို့ကဒီလိုမျိုး one click cleaner နဲ့တန်ရှင်းပြုလုပ်လို့ရတယ်เนาะဒါကတော့ one click cleaner လို့ခေါ်ပါတယ်ပြီးတော့မှဒါ fiber ခေါင်းကြောင့်မို့လို့ဒါလောဆက်တွေများနေတာတို့ဘာလို့ရှိပါတယ်အဲ့လိုမျိုးခါကြရင်ကျွန်တော်တို့ဗာလေးနဲ့အဲ့လိုမျိုးတန်ရှင်းပြုလုပ်လို့ရပါတယ်ဒါတော့ fiber ခေါင်းထိပ်လေးကိုဒါတန်ရှင်းပြုလုပ်လိုက်တာပေါ့နော်အဲဆိုရင်အဲ့လိုဘယ်လိုပြောမလဲစီးစနစ်ကြလေးပေါ့ဒီစနစ်ကြတဲ့ first connector တစ်ခုရဲ့ installation လုပ်ပုံတစ်ခုဒါပြီးဆုံးပြီလို့ကျွန်တော်ပြောလို့ okay ဒါကျွန်တော်တို့အခုကြည့်ခဲ့ရတာကတော့ဒါfirst connector ကိုဘယ်လို installation ပြုလုပ်တယ်လဲပေါ့နော်ဒါနီးစနစ်ကြနဲ့အဓိကတော့ကျွန်တော်တို့ရဲ့ရည်ရွယ်ချက်ကတော့ဗာလဲဆိုတော့ဒီ first connector မှာပါလာတဲ့ဒီ guide တန်လေးတွေပေါ့ JIT တန်လေးကိုမဖြစ်မနေဘူးမှာအသုံးပြုပြီးမှလုပ်ပေးကြပါเนาะ installation ပြုလုပ်ကြပါပြီးတော့မှဒါကျွန်တော်ကတစ်ခါလေးပြပါတယ်ဒီကလီဘာမှာကျွန်တော်ကလီဘာမှာဖြုတ်ရမယ်တက်ရမယ်ဟာလေးတွေလည်းကိုပြပြီးသားပါပြီးတော့မှဘယ်လို clean လုပ်မလဲပေါ့နော် first connector နဲ့ဘယ်လို clean လုပ်မလဲဒါလေးလည်းပြပြီးသားပါကျွန်တော်ကတော့ဒါဒီပုံမှာကျတော့ first connector ကိုကျွန်တော်ပုံမှန်အနေနဲ့ install လုပ်တဲ့ဒါပဲရှိပါတယ်နောက်ဟိုကကြာရင်တော့ဒီ ODDR နဲ့တိုင်းကြည့်ရတော့ loss set တွေပိုင်းတိုင်းကြည့်ရတော့ဒါ site ထဲတွေမှာပါတယ်မှာတခြားတိုင်းကြည့်နိုင်ပါတယ်များသောအားဖြင့်ကျွန်တော်တို့ဒီ customer တွေ error တက်လို့ရှိရင်ဘာကြောင့်လဲဆိုတော့ဟို first connector လေးကရိုင်တဲ့နဲ့ဒီတိုင်းပဲထားခဲ့မယ်ဆိုလို့ရှိရင် customer ကဒီ ONU လေးကိုယူပြီးရွှေ့လိုက်တဲ့အချိန်မှာဟောအရင်ကတယ်လို့ဒီ installation လုပ်တော့ရတယ်လို့မခိုင်မမြဲနဲ့လုပ်ခဲ့တဲ့အတွက်customer နေရာပြောင်းလိုက်တဲ့အခါကျရင်သူ့အလွယ်တကူလှုပ်ရှားပြီးတော့မှကျိုးသွားနိုင်ပါတယ်ပြီးတော့ဒါစနစ်တကျမဖြစ်တဲ့အတွက်လည်းပဲဒီလိုမျိုးဖြစ်နိုင်ပါတယ်ဒါပေမဲ့လက်ရှိအခုလုံးနေတာကလည်းစနစ်ကျတယ်မကျဘူးလို့ပြောတာတော့မဟုတ်ပါဘူးများသောအားဖြင့်အများအားဖြင့်ကတော့ဒီ guide တန်ကိုလုံးဝအသုံးမပြုကြဘူးဆိုတာဒါကျွန်တော် site ထဲကိုသွားတဲ့အခါမှာလည်းတွေ့ရပါတယ်ဘာကြောင့်လဲဆိုတော့ဒီ guide တန်ကကျွန်တော်တို့သုံးပြုဖို့အတွက်ထည့်ပေးထားတာပါနောက်တော့ကျွန်တော်တို့ဖက်ကွာတာအနေနဲ့ဒီ site ထဲကိုသွားလုပ်နေကြတဲ့collaborator တွေရော engineer တွေရောကိုကျွန်တော်ကဒီ guide တန်လေးကိုဒီအတိုင်းအတာလေးကိုမှန်မှန်ကန်ကန်နဲ့သုံးပြီးတော့မှ installation ပြုလုပ်ပေးကြပါလို့ကျွန်တော်ဟောဒီနေရာနေပဲမေတ္တာရပ်ခံချင်ပါတယ်ပြီးတော့မှဒီ first connector နဲ့ပဲဖြစ်ဖြစ်ကျွန်တော်တို့ဒီအရင်သင်ခန်းစာတွေလည်းပဲကျွန်တော်တို့ sharing လုပ်ခဲ့ပြီးเนาะကျန်တဲ့ကိစ္စတွေလည်းပဲဖြစ်ဖြစ်ဒါတော့နောက်ဝင်လာတဲ့ collaborator အသစ်တွေ engineer တွေအသစ်တွေကတော့
တိကျင်မှတိပါလိမ့်မယ်เนาะဒါဒီကျွန်တော်တို့ YouTube ပေါ်မှာလည်းတင်ထားပေးတယ်ဒီ link လေးမှာတွားပြီးတော့မှ fast connector တွေဘယ်လိုပြင်မလဲပြီးတော့เนาะဒါ mechanical supply ကတော့ကျွန်တော်တို့ဒါပစ္စည်းမရောက်သေးတဲ့အတွက်ကျွန်တော်မပြပါဘူးဒါပေမဲ့ movie ကတော့ဒီသင်ခန်းစာကတော့အလုပ်ပြုလုပ်ပြီးပါပြီเนาะအားကြောင့်မလို့ကျွန်တော်တို့ဒီ technical ဘိုင်းနဲ့ပတ်သက်လို့ရှိရင်machine မလင်းတာပဲဖြစ်ပေါ့เนาะဘာပဲဖြစ်ကျွန်တော်တို့ fix problem center ဒီ headquarter ကိုချိန်မီဖုန်းဆက်ပြီးတော့မှမြင်မြန်နိုင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ